ချင်းမှာကွဲတော့ချစ်တွေပေါ်စားဖြစ်လာခဲ့ရှင်လို့ပြန်ခေါ်ထားခြင်းပေမဲ့မရတော့နှမျောသွားခြင်းမှာပဲငါကိုတော့တမဖြစ်ပါနဲ့ချစ်လို့ပြောပြချင်ပါတယ်ခလေးရဲ့ဟော်ဒီလောကတက်ဆာငယ်တဲ့ဘရောမမင်းမလာနဲ့ထားခဲ့လိုက်ပါငါကိုရှင်ဘက်တစ်ခုလုံးပိုင်းကွဲလေမင်းမိပါတိုင်ဝိုင်းနဲ့ရိုင်းဆိုင်နဲ့ဘဲလို့ခိုင်းနိုင်ခဲ့တယ်ခြေနှက်ပါတော့ငါတို့ရေစက်မပါတော့လို့ပဲသဘောထားပြီးမင်းရဲ့အနာဂတ်ကိုငွေမျက်နှာကြည့်ပြီးရှေ့ဆက်ပါတော့ဘွားကချိုးကွေများတော့တစ်ခါလေးငါလေးချိုးကြည့်မှာပဲနောက်ဆိုရိုးမိကြတွဲမိလို့မပြောတော့ဘူးကိုနေထားနဲ့တင်ညိုရင်မိုးတွေရွာမယ်မျက်ရည်တွေနဲ့ကိုချိန်စားပဲပြီးရင်လွမ်းနေပြေသွားမှာပါမစိုးရိမ်မှနဲ့မိုးတိမ်လွှာရဲ့မင်းမရှိလဲဒီဇင်ဘာအေးနေတာမျိုးပေါ်ချမ်းလုံးလို့တရားတစ်ခါတော့ရေတွေငါမချိုးတော့ဆူမောက်ခဲ့အခုညက်ပတ်အိုးကိုမင်းနေမှာပေါ့နင်းနဲ့လန်းခွဲတဲ့နေကမေးလဲတွေးတွေပါတိုးရောနေရဲ့မျိုးသားရှိတဲ့မျိုးမှာချေချမလားဒါမှမဟုတ်မင်းတို့တမိသားသူလုံးရွှေ့သွားမှာလားငါတို့ရဲ့ဒေတာစာများစားတိုင်းမှာမင်းတို့တတိယဆောင်းတွေမမီပုံပေးမှာတချစ်ဆိုတီးရနင်းများထားတဲ့မနာတခုမှဒုနေရောက်လာကိုတွေ့နေလခါငွေရမောထုတ်ချိန်ငါရင်ခုံးစားပဲဒီလိုနဲ့ယူမှုချစ်ခဲ့ပြီးမှခုတော့တဲ့ခွဲလာလေးနဲ့မေးလို့မရလဲမင်းကောင်းစားဖို့ငါတို့လာခွဲမချစ်လို့လမ်းခွဲတာမဟုတ်တော့ဖြေတာသေးတာပေါ့အန်နီသမီးနဲ့လိုက်ဖက်မဲ့လူကိုတေချာရွေးပါနော်မင်္ဂလာပွဲကိုတနိုင်ငံလုံးသိအောင်ကျင့်ညာပေးပါတော့ကျွန်တော်ကသူမထားရခဲ့တဲ့နေရာလေးမှာပေါ့အရင်လိုစပိတ်ပတ်စီတဲ့ခါလေးတို့ပြီးနောက်ကစပါအောင်တယောက်ကရှားလာလို့မထိန်နဲ့ဖြစ်တော့ခြေထောက်နာသွားတာမျိုးသူစိတ်ဆိုးပြီးချစ်စရာကောင်းအောင်ကြောင်းရဲ့ပေါ့ဝနာမှာငိုခုချိန်ကျွန်တော်ဖတ်တီးလေးတခြားရင်ခွေးမှာဘလောင်မြောက်ဝလာမတုံအနှွေးတဲ့မဲ့ဆောင်းရတရားမောင်ငါမရင်နဲ့ငါအိမ်မက်တွေမိပြန်ရှိုးဖို့လောင်စာတိုက်သွင်းငယ်တို့နေရောက်စင်သူရွေးပြီးဆောင်းမှာစတိုင်ဖြစ်နေဝင့်မဲ့ဟူဒီလေးနဲ့မင်းကိုလွမ်းစက်တောင်ရဆိုင်ခင်းအလေရိုးရှင်းတဲ့ဘွားတာတန်ဖို့ဖြစ်တဲ့ငါမှာမင်းစေးယုံတက်တဲ့ညာကမိုးလင်းတီငိုဖြစ်တဲ့ကွာပြန်စင်စားတိုင်းမှာတီးထက်မပိုးခဲ့ခံစားချက်တွေပြီးတဲ့ချိုးမဲ secret ကိုခဲနင်းများထားတဲ့မနာတခုမှဒုနေရောက်လာကိုတွေ့နေလခါငွေရမောထုတ်ချိန်ငါရင်ခုံးစားပဲဒီလိုနဲ့ယူမှုချစ်ခဲ့ပြီးမှခုတော့တဲ့ခွဲလာလေးနဲ့မေးလို့မရလဲမင်းကောင်းစားဖို့ငါတို့လာခွဲမင်းကတော့မေးနိုင်နေဆိုပေမဲ့စားရသူမမျက်ရည်လဲဝဲအချင်မငါရှုံးနေခဲ့ပြီပဲမတရားတတိယမနေပါနဲ့ထွက်သွားရှေ့ဆက်ဖို့ဘလို့မှမဖြစ်နိုင်လို့ငါတို့နှစ်ယောက်ခွဲမယ်ခြေပြလက်ပြလေးတွေအိမ်မှာဆိုရင်နေကြိုက်တဲ့ပန်းကလေးတွေဖွင့်တဲ့မျိုးလေးမှနေချမ်းခဲ့တော့ငါကိုနေချမ်းခဲ့တော့ဆောင်းခုံငယ်လေးဟာအိမ်နဲ့ဝေးမှချင်တန်ခဲ့တော့